ဆောင်းနေမှာနော်ဆောင်းတဲ့ကိုရမှာမကိုရဲနဲ့ထထွက်လာတဲ့အတွက်ကျိုးမြုပ်စရာပေါ့နော်ဘာလို့လဲပြောရင်အခုဆောင်းတဲ့ကိုနေလို့ဒီအများကြီးရှိမှာပဲအဲ့တော့ခင်ဗျားတို့ကုမ္ပဏီတစ်ခုကိုကြည့်လိုက်ပေါ့ဗျာနော်ကုမ္ပဏီတစ်ခုမှကြည့်လိုက်မယ်ဆိုရင်အရင်စကားနဲ့ပြောရင်တထေးလို့ပြောတဲ့ CEO လို့ MD ဘယ်နှယောက်ရှိလဲဘယ်နှယောက်ရှိလဲတယောက်ပဲရှိတယ်သူ့အမှလုပ်နေသူပါကုမ္ပဏီသေးတရားလောက်ရှိမယ်နော်ကုမ္ပဏီကြီးတာလည်းတထောင်လောက်ရှိမယ်ယူလိုက်ပါเนาะခင်ဗျားတို့တွေအားလုံးကနောက်ဆယ်နှစ်ဆန္ဒနဲ့အဲ့ဒီအိတ်ကြီးတွေတွေခင်ဗျားတို့တွေလာလို့လုပ်ပြရတယ်အဲ့တော့ခင်ဗျားတို့ဒီဟောပြောလဲညာတို့ပြမန်းခံပြီးတော့လာတက်လိုက်တဲ့အတွက်ကြောင့်ဆယ်နှစ်ဆန္ဒနဲ့မှာအဲ့ဒီအိတ်ကြီးတွေတွေခင်ဗျားတို့လုပ်လို့ပြရတယ်အဲ့တော့ဒီဟောပြောမယ်လေးကိုစီစဉ်ခဲ့တယ်เนาะကိုပြေးခိုင်းဟိုလည်းဒီကျေးဇူးတင်ပါတယ်ဒီနေ့ကတော့ကျွန်တော်အနေနဲ့ဟောပြောတာပြမပြမဖြစ်ပါတယ်ဒုတိယဆရာဘုရားလူဖြစ်ပါတယ်เนาะဆရာဘုရားလူကလည်းတမိုးရှိရဲ့ဘဝ branded life ကိုပြောမှာဖြစ်ပါတယ်เนาะတခါပြီးရင်တော့ကိုပြေကန်ကိုပြေကန်ကတော့ကျွန်တော်မပြောလဲဆိုတော့မပြောတော့ဘူးเนาะကိုပြေကန်ဒီ single မှာ ID ပညာရှင်တယောက်ဖြစ်ပါတယ် ID နဲ့ပတ်သက်ရင်လည်းပဲလက်ကခဏ၄လုံးတော့ရတယ်လို့ဖြစ်ပါတယ်ခဏ၅လုံးတော့ကတ်နေတယ်ပညာရှင်ဖြစ်ပါတယ်ဒါပေမဲ့သူကလူငယ်ဖြစ်ပေမဲ့လည်းပဲเนาะကျွန်တော်နိုင်ငံမှာရှိတဲ့လူငယ်တွေကိုကြီးဝါစေခြင်းနဲ့အောင်မြင်စေခြင်းနဲ့အတူတူပဲဖြစ်စေခြင်းနဲ့အဲ့တော့သူကနိုင်ငံသားမှတန်တန်းနဲ့လည်းတက်တယ်တန်တန်းနဲ့ပို့ချတယ်အဲ့တော့ဒီမှာလာပြီးတော့စင်ကောနဲ့သူကုမ္ပဏီကခွင့်ယူလိုက်ဒီကိုပြေးလာလိုက်ဒီမှာပြန်လာပြီးတော့ဟောပြောဝဲတွေလုပ်လိုက်ပြန်သွားလိုက်เนาะစင်ကူနဲ့အဲ့လိုပြေးလိုက်သွားလိုက်လုပ်နေတာကြာเนาะသူ့အလုပ်တော့ထွက်ပြီးဒီမှာလာနေတော့မယ်ကျောင်းဖွင့်တော့မယ်ကျွန်တော်ပြောကိုပြေကန်ခင်ဗျားတော့စစ်လာအောင်အဲ့လိုဆိုတော့ကျွန်တော်တို့နိုင်ငံမှာကြောင်းပြုံးပုံဆိုတာလည်းပေါ့နော်ဟိုလူတွေကကြောင်းမတက်တယ်ဒါပေမဲ့ပတ်စံအများကြီးနဲ့ပြီးပြီးတော့တချို့ကလည်းတိတ်တက်နိုင်တာမျိုးစီးပွားရေးတော့ပေါ့နော်ဘာဖြစ်ကျွန်တော်အရှိန်မပြောတော့ပါဘူးဒီကျွန်တော်တို့ပြောပေးထားတဲ့ခေါင်းစဉ်တွေက started right 2016 2016ကိုမှန်မှန်ကန်ကန်နဲ့ဘယ်လိုစကြောင်းလဲနော်ဒီကြောင်းလေးကိုခေါင်းစဉ်တွေနဲ့ပြီးထားပါတယ်ဘုရားခဏငုံချိန်ညာသွားတာEffective communication for 2016. Effective communication. ဘာမှလို့ပြောမယ်ဆိုရင်တော့ဗျာကျွန်တော်တို့တယောက်နဲ့တယောက်နဲ့ပြောဆိုကြရဲဆက်ဆံကြရဲစာရေးရေးကြရဲဒါ communication ပါပဲเนาะအဲ့တော့ထိရောက်တဲ့တယောက်တော့စကားပြောမယ်ထိရောက်စကားပြောမယ်ထိရောက်ဆက်ဆံမယ်ကိုပြောတော့သူနားလည်အောင်ပြောမယ်သူပြောတော့ကိုနားလည်အောင်နားထောင်မယ်ဒါ communication ပါပဲเนาะထိရောက်တယ်အဲ့တော့အဲ့ဒီမှာကျွန်တော်ကဒီနေ့တော့အဲ့ဒီခေါင်းစဉ်အောက်ပါပဲဘာအကြောင်းပြောမလဲလို့ပြောရင်success and body language ဒီ body language အောင်မြင်မှုကိုဘယ်လောက်တိပေးနိုင်လဲ body language ကတော့ပါလေ body language နဲ့ sign language မမားသေးချင်ပါဘူး sign language ဆိုတာကအခုသတင်းမှာလည်းခင်ဗျားတို့ကြားပါလိမ့်မယ်เนาะအကြာအာယုံเนาะအကြာအာယုံဒီဘယ်လိုပေါ်မလဲဆိုလို့ရှိရင်အားနည်းတဲ့လူတွေအတွက်ပြတဲ့ language ဖြစ်ပါတယ်เนาะဟိုမှာစဉ်းစားပါလို့ပြောရင်ဘောင်းကိုထိုးမယ်เนาะအိုမလုံးသားရဲ့မှာပါဒီလိုပြမယ်စသဖြင့်ပေါ့ဒါ sign language ပါကျွန်တော်ပြောမယ် body language ကဒီ sign language ပေါ့အဲ့တော့ဘာလဲဆိုတာကျွန်တော်ပြောသွားရင်သိတာပါလိမ့်မယ်အဲအကြောင်းအောင်မြင်မှုတွေ body language ဘာလို့အရေးကြီးလဲ body language ကဘာကြောင့်အရေးကြီးလဲဒါနဲ့ပတ်သက်လို့ကျွန်တော်ပြောသွားမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးပေါ့လေကျွန်တော်တို့တွေကကြောက်တဲ့ကြောက်နဲ့ communicate လုပ်ပြီးကြောက်တဲ့ကြောက်ဆက်သွယ်ကြပြီးเนาะကျွန်တော်စကားပြောကြပြီးလို့ဆိုရင်ကျွန်တော်တို့ဘာနဲ့ပြောမလဲဆိုရင်เนาะတယောက်တော့ပါဇက်နဲ့ပြောမယ် oral ပေါ့တော့ဒီလိုပြောမယ်စာရင်းရေးပြီးကျွန်တော်တို့ပြောမယ်နောက်တစ်ခါတော့ကျွန်တော်တို့အနားထောင်မယ်နားထောင်လာတော့အရေးကြီးဆုံးပေါ့เนาะကိုယ်ကြီးပြောနေပြီသူများပြောတော့နားထောင်တယ်လည်းအများကြီးပဲဗျเนาะအဲ့တော့ effective communication တယောက်တဲ့ကျွန်တော်ပြောတဲ့နေရာမှာနားထောင်တာလည်းအများကြီးပါတယ်အဲ့တော့ဒီပါရှိလေးတလေလို့မေးလို့ရှိတယ်။နောက်တစ်ခုကတော့ non verbal ကျွန်တော်ဖြစ်ပါတယ်။ non verbal ဆိုတာကပါဇက်ကမပြောဘဲနဲ့တယောက်နဲ့တယောက်ဆက်တွေ့တဲ့ဟာကို non verbal လို့ခေါ်ပါတယ်။အဲ့တော့အဲ non verbal ဘယ်လောက်အရေးကြီးလဲကျွန်တော်ကြည့်အောင်။အဲ့တော့ကျွန်တော်တို့ဒီလူတယောက်တယောက်စကားပြောတဲ့အခါမှာနော်ကျွန်တော်တို့နားထောင်ပြီ။နားထောင်ပြီဆိုလို့ရှိရင်ကျွန်တော်နားထောင်တဲ့လူကပြောတဲ့လူကိုမျက်နှာကိုသေချာကြည့်ပြီးတော့เนาะ view the side နဲ့ focus လုပ်ပြီးတော့ကျွန်တော်နားထောင်ဖို့အရေးကြီးတယ်။
ကျွန်တော်စကားပြေကိုနော်နားလဲအောင်ဒီမကဘဲနဲ့အဲ့ဒီစကားရဲ့နောက်မှာဒုက္ခစားချက်ကဘာလဲဆိုတော့ကျွန်တော်အထေချာနားထောင်ပြီးကိုကျွန်တော်အရေးကြီးတယ်နောက်တစ်ခါကျွန်တော်ကနားထောင်ပြီးလို့ဆိုလို့ရှိရင်တော်တော်များများကဘာလို့လဲဆိုရင်ကျွန်တော် judgment တွေလုပ်ကြတယ် judgment လုပ်ရတဲ့အခါမှာခင်ဗျားတို့နားထောင်တာပြတ်သွားတာပဲနော်ဥပမာစင်မမလူပြောစကားပြောနေဆိုရင်အောက်ကနေစပြီးတော့ကျွန်တော်က judgment လုပ်တယ်နော်ဘယ်လို judgment လုပ်တာလဲလို့ပြောရင်ဟာသူပြောတာကတကယ်တော့အတူတူပြောရင်ပိုကောင်းနိုင်တယ်စသဖြင့်ပေါ့နော်အင်းတို့ကြည့်ပြီးတော့ judgment လုပ်ရင်အောက်ကနေပြီးတော့အဲ့ဒီလိုလိုက်စဉ်းစားရတဲ့ဒီပိုင်းနဲ့ကိုနားထောင်တဲ့ဥစ္စာပျောက်သွားတယ်နော်ဒါကြောင့်မို့ကျွန်တော်က focus လုပ်ပြီးနားထောင်ဖို့ရည်ကြီးတယ် speaker ရဲ့ emotion speaker ပြောနေတဲ့အချိန်မှာနော်ဘယ်လိုခံစားမှုနဲ့ပြောနေရလဲဆိုတော့တေချာနားတော်ဖို့အရေးကြီးတယ်ဒါမှ message ကိုကျွန်တော်တေချာရအဲ့ဒီမှာအဓိကအကျဆုံးကတော့ဘာလဲလို့ပြောရင် speaker body language မှန်ရဲ့လားဆိုတော့ကျွန်တော်ကြည့်ဖို့အရေးကြီးတယ် speaker ရဲ့ body language ကအလွန်ကိုအရေးကြီးပါတယ်ဒါကြောင့်မလို့နားတော်တဲ့အခါမှာ good listening attitude เนาะအကောင် attitude ကတော့ဘာလဲလို့ပြောရင်ပြောနေတဲ့လူတစ်ယောက်ကိုမင်းကလူသားတစ်ယောက်အနေနဲ့လေးစားတယ်။ငါမင်းပြောတာကိုတည်တည်ချာချာနားလည်ဖို့အတွက်မင်းပါပြောတာနဲ့မင်းဘယ်လိုခံစားပြီးပြောနေတာလဲဆိုတော့နားလည်ဖို့အတွက်ငါလေးလေးစားစားနဲ့နားထောင်မှနေပါတယ်ဆိုတဲ့စိတ်ထားဖို့ရည်ကြီးပါတယ်။အဲ့တော့နားတော့ဘာသာပါလေလို့ပြောရင်မျက်နှာရဲ့เนาะအမူအရာတွေအတန်နဲ့အတန်ထားတွေအဲ့ဒီကတော့ကျွန်တော်တို့ movement စီပေါ့နော်လက်တွေခြေထောက်တွေကိုယ်လုံးတွေဘယ်လို movement တွေလုပ်နေလဲဒါကိုကျွန်တော်တို့ body language လို့ခေါ်ပါတယ်အဲ့တော့သူတို့လေ့လာတွေ့ရှိချက်တွေရကျွန်တော်တို့ဒုတိယစကားပြောလိုက်ပြီးလို့ဆိုရင်အဲ့ဒီပြောလိုက်တဲ့စကားလုံးပေါ့နော်အဲ့ဒီစကားလုံးကကျွန်တော်900ခန်းလုံးမဲ့အသုံးဝင်တယ်900ခန်းလုံးမဲ့အသုံးဝင်တယ်အဲ့ဒီ900ခန်းလုံးထဲမှာလေသာက30နဲ့600ခန်းလို့အရေးကြီးတယ်။ဟုတ်ကဲ့ဟုတ်လည်းသိပါတယ်နော်။လေသာအင်မတန်အရေးကြီးတယ်။ဒါလေးနဲ့ပြီးမှလှမ်းပြသမှာဗျာလို့ပြောတဲ့ဥစ္စာ။အဲ့ဒါလှမ်းပြလိုက်စမ်းပါလို့။ဘာလို့ပြရမှာလဲပြန်ပြောတဲ့လူကြီးပဲမဟုတ်လားနော်။ဒါကြောင့်မလို့စကလုံးတဲ့လေသာက30နဲ့600ခန်းလို့အရေးကြီးပါတယ်။ Body language ကတော့50နဲ့900ခန်းလို့အရေးကြီးပါတယ်။ Body language ဘလောက်မှန်လဲဆိုတာပြောတဲ့စကားအောင်အများကြီးအရေးကြီးပါတယ်။ကျောင်းကျွန်တော်စကားတစ်ခုပြောလိုက်ပြီဆိုရင်ဒီလေ့လာတင်ဆက်ချက်ကိုကျွန်တော်ကြည့်လိုက်တာနဲ့ကိုပဲဒါဘယ်သူကနေ study လုပ်ကြတာလဲဆို University of Pennsylvania လို့ study လုပ်ကြတာပေါ့နော်ကျွန်တော်လုပ်ထားတဲ့ study လည်းမဟုတ်ဘူး။အဲ့တော့ဒါကိုကျွန်တော်ကြည့်လိုက်မယ်ဆိုရင် Body language ဒီ59ခန်းလို့အရေးကြီးတယ်။ခင်ဗျားရဲ့ body language မှန်နေခင်ဗျားတို့ဘာပြောပြောအဲ့ဒီပြောတဲ့စကားမထီအောင်ဘာကြောင့်ဒီ body language ကြောင့်ကျွန်တော်ပြောချင်တာပါအဲ့တော့ဒီမှာကျွန်တော်သတိထားကြလေဘာဖြစ်လာလဲ all things are not what they seem မြင်တဲ့အရာတွေအားလုံးမှန်တယ်လို့ကျွန်တော်တို့ပြောလို့မရဘူးမျက်စိနဲ့မြင်တိုင်းနဲ့မှန်တယ်လို့ကျွန်တော်တို့ပြောလို့မရဘူးကြောက်မမှမတော်စကားလုံးရှိတယ်ကြားသမျှကိုမယုံနဲ့မြင်သမျှကိုတဝက်ပဲယုံလို့ရှိပါတယ်လူတွေတော်တော်များများကသူတို့စိတ်ထဲမှာမြင်လိုက်တာဟာသူတို့မြင်တယ်လို့ထင်တာလို့ပဲသူတို့မြင်တာတကယ်တမ်းသူတို့မမြင်တာတွေအများကြီးရှိကျွန်တော်ပြီးတော့ဒါလေးကိုကျွန်တော်နမူနာပြောပြခင်ဗျားစကားတစ်ခုပြောလိုက်တဲ့အခါမှာခင်ဗျားပြောတဲ့အမှုအရာနဲ့စကားနဲ့ကိုကြည့်လိုက်အမှုရာဟာစကားနဲ့မတိုင်းညီရင်လူတွေကအမှုရာကိုပို့ပြီးတော့အမှန်ယူတယ်။ဒါကြောင့်မလို့စကားနဲ့အမှုရာနဲ့လည်းကိုက်ဖို့အရေးကြီးပါတယ်။ Body language ကအထူးသဖြင့် negotiation လုပ်တဲ့အခါမှာနော်ကျွန်တော်တို့ negotiation လုပ်တယ်ဆိုတာကတော့စာချုပ်တစ်ခုကိုကျွန်တော်တို့အပေးယူကျွန်တော်တို့စကားပြောကြမယ်။အိမ်တွေကိုရောင်းဝယ်ကျွန်တော်တို့လုပ်ကြမယ်။ကားတစ်စီးကိုရောင်းဝယ်လုပ်ကြရမယ်ဆိုတဲ့အခါမှာအဲ့ဒီ body language ကအများကြီးအရေးကြီးပါတယ်။ဘယ်တော့မှစကိုနားလေတဲ့လူကတစ်ခါကရောင်းကျင်လာမရောင်းကျင်ဘူးလားဈေးကို shop ပြုံးလားမပေးတော့ဘူးလားအဒီဈေးကအသေးပဲလားဆိုတော့ဖတ်လို့ရပါတယ်
ကြောင့်ဒီ body language နဲ့ပတ်သက်လို့ကျွန်တော်ပြောချင်တာပါမြင်တိုင်းနဲ့မမှန်နိုင်ဘူးဆိုတာနဲ့ပတ်သက်လို့ကျွန်တော်ဖြစ်တဲ့တူပြောပြပါမယ်တခါတော့လူနှစ်ယောက်ကရွာထဲထွက်လာပြီးတော့သူတို့ရွာသားမှရှိတဲ့ယထာလန်ကြီးတိုင်းသူတို့ရှောက်လာကြပါတယ်အဲ့လိုရှောက်လာရင်လည်းရွာပြင်ရောက်တော့တွင်းကြီးလူတွေကိုသူကတွေ့ပါတယ်အဲ့တော့နှစ်ယောက်သားတွေ့ကိုကြည့်ရကြတာဘာတွင်းကြီးလဲဒီနှစ်ယောက်သားကြည့်ဘာတွင်းကြီးမှမသိတော့ခဲသေးသေးတလုံးပစ်ချကြည့်တယ်ဘာသာကြောင့်အဲ့တော့သူတို့နည်းနည်းကြည့်ရဲခဲကိုယူပြီးတော့သူတို့ပစ်ချပြန်တယ်ဘာသာမကြောင်အဲ့တော့အဲ့ဒီအချိန်မှာတောဆက်ကလေးရလဲရှိတယ်နော်ရထားလမ်းကြီးရလဲရှိတယ်ပေါ့ရအဲ့လေသူတို့ကဲကြည့်လို့ရှာပြီးပြစ်ချတော့လဲဘာသာမှမကြောက်ဟာဘာလဲဒီတွေးကြီးကလက်လာရပါလိမ့်လေတို့ဒီကဲကြည့်ရအောင်လို့ရှာမယ်ဆိုရှာလိုက်ကြတော့အဲ့ဒီတောဆက်နာမှာရထားဆန်ဆန်ရှိရောဇလီမာတော်ကြီးတို့တွေ့တယ်အဲ့လေဇလီမာတော်ကိုမြောက်သားမပြီးပြစ်ချလိုက်တာပြစ်ချပြီးတော့သူတို့နားတော်လုံးပဲရှိတယ်သူတို့နားကြီးဖြတ်ပြီးတော့ဘုန်းဆိုတခါလဲစိတ်ကောင်းကယူနီရယ်ကုန်ဆင်းသွားတယ်အမားလဲဘယ်လိုဖြစ်တာလဲသူတို့လန့်သွားတာပေါ့သူတို့နားကနေတခါလဲစိတ်ကောင်းကနေပြီးတော့အတင်းသူတို့တိုက်ပြီးတော့ဖြစ်သွားပြီးကုန်ဆင်းသွားတော့သူတို့ဘာလဲစဉ်းစားမရတဲ့အချိန်မှာပဲအဲ့ဒီဒေါသကနေဒီပြောင်းသွားထွက်လာထားပြီးတော့ခင်ဗျားတို့လေကျွန်တော်စိတ်ကောင်းတွေးလိုက်တာအတွေးတယ်စိတ်ကောင်းဘာလို့တော့မသိဘူးစိတ်ကောင်းကယူနီရယ်ကုန်ဆင်းသွားတယ်ဗျာအာကျွန်တော်စိတ်မဖြစ်နိုင်ဘူးလေကျွန်တော်စိတ်ကဇလီမာတော့မှကျုံးနေချင်တာဟာတခါလေကြားလို့ရှိရင်ပုံပြေတာမြင်တဲ့အတိုင်းမှန်ရင်မှမှန်ပါလိမ့်မယ်နော်ဒါကြောင့်မလို့အဲ့တော့ညနာအနေထားနဲ့ပဲကျွန်တော်တို့ကြည့်ကြအောင်နော် non-verbal message လူကြားညနာအမျိုးမျိုးကျွန်တော်တို့ခင်ဗျားတို့ညနာတွေအများကြီးခင်ဗျားတို့မြင်မှုပါလေနော်ခင်ဗျားတို့လည်းပဲညနာအနေထားတွေကိုตรีทามิจาได้ลูกนี่ม้าบาได้ผัดได้ลูกก็เลยม้าบาได้มั้ยเออไอ้หนูญณาอมูยาดิบ้องบ่อเนาะญณา facial expression ก็เราบ่อญณามาชื่อไอ้จั่วตาดิโหเราก็เปียงพี่แล้วญณาไอ้อมูยาดิโหลงไหนเนี่ยอมูยาบ้องเบนักคู่หลอกลงไหนเนี่ยโหลเทินอภิเรตคู่เราไปแล้วเนาะญณาอมูยาเบนักคู่หลอกลงไหนเนี่ยเทินอภิมายเรากําลังลาไปมั้ยเนี่ยอภิมายสมกําลังลาไปมั้ยကလေးစားမဟမ်လေးသက်ရှိခုဟုတ်ပြီတခုကနောက်တစ်ယောက်ကျွန်တော်လက်ခံမှာနောက်တစ်ခုတရားတရားဟုတ်ပြီနောက်တစ်ခုဟမ်ဖျားဘောင်းကြောင်ဆက်ရှိညနာအမူရာပေါင်းသူတို့လေ့လာပြရှိခဲ့ရပေါ့နော်ဒါကျွန်တော်လေ့လာတာမဟုတ်စိတ်ကစိတ်ဓာတ်ပိဓာတ်ပညာရှင်တို့အတွင်းကလေ့လာတာမျက်နှာမူရောင်အောင်3000ကျော်လုပ်လို့ရတယ်။အဲ့တော့ကလန်တာပေးရလို့ရှိရင်တော့အေးမြတ်သူ page ကအောက်မှာအစာလေးတော့ပဲကျွန်တော်ပေးနိုင်တယ်။ညက်ပြီ။အဲ့တော့3000ကျော်ကျွန်တော်လုပ်လို့ရပါတယ်။မျက်နှာမှာပြုံးလို့ရှိရင်မျက်နှာမှာရှိတဲ့ muscle 26ခုတုံးရပါတယ်။မချိတတ်တဲ့မျက်နှာကြီးလုံးမယ်လို့ဆိုရင်ဒေါသထွက်တဲ့မျက်နှာလုံးမယ်လို့ဆိုရင်တော့မျက်နှာမှာရှိတဲ့ muscle ပေါင်း62ခုတုံးရပါတယ်။ဒါပြလို့ရှိရင်ပြုံးတာနဲ့မဲ့တာဘယ် muscle ပုံနေလဲ။ပြုံးပေါ်ရာခင်ဗျားတို့မှာရှိတဲ့မျက်နှာကြီး muscle 60တော့ဘာလို့ပင်ပန်းခံပြီးတော့မျက်နှာကြီးတုံးမုံနေမှာလဲနော်။ပြုံးရင်26ခုပဲတုံးရပါလေ muscle ။အဲ့တော့ခင်ဗျားတို့တွေဒီမှာသေချာပညာရှင်လည်းပါပါပဲ။ permutation and combination ဆိုတာနံပါတ်တွေဟောတာ permutate လုပ်တာ။မဆာ60ကျော်ခင်ဗျာတခုနဲ့တခုနဲ့ပုံမြင်ချင်းကွန်မြူနတီနဲ့ပေါင်းလိုက်ခင်ဗျာ3000ကျော်ထွက်သွားတာဘာမှမကက်ဘူးကဲကြည့်အောင်အဲတော့လေးလာကြည့်အောင်အဲ့ဒီညနာပါဗျာကျွန်တော်သုံးခုပြောမယ်ဗျာခင်ဗျားတို့ကဘယ်ဟာလဲပြောပြုံးနေတာရယ်မဲ့နေတာရယ်မဲ့ပြုံးပြုံးနေတာပါမြင်လားအဲကျွန်တော်တော်ပြီးဆက်ပြောကြရအောင်မလို့ပြန်လို့ရတယ်ခဏတော့တက်ပြီးသားပဲအဲ့မြင်လားဟမ်မင်းပြုံးတာမဟုတ်ဘူးပြုံးနေတယ်စိတ်ပါလက်ပါပြုံးနေပျော်ပျော်ကြီးကိုပြော
ုံနေဘယ်ထဲမှာလဲတကယ်ပြောလို့အဲ့ကိုစိတ်ပါလဲမှာပြောနေတယ်မျက်နှာမဟုတ်လားမဟုတ်လားကျောင်းလို့မျက်နှာခင်ဗျားတို့တိတတ်ဖို့အရေးကြီးပါတယ်နော်လက်ပိုက်ထားတယ်ရှင်းမှလူတယောက်လည်းထိုင်တယ်ဘုရားလက်ပိုက်ထားတယ်ဆိုတာဘာကိုပြတယ်လက်ပိုက်ထားတယ်ဆိုတာဘာကိုပြတယ်authority ကိုပြရတယ်เนาะသူ့မှာ power ရှိတယ်ငါဟာမင်းတဲ့ပို့ပြီးတော့ power ကြီးတယ်ဆိုတာကိုကျွန်တော်ပြတယ်နောက်ချက်ကလက်ကိုပိုက်ထားတယ်ဆိုတာမင်းပြောသမျှငါလက်မခံဘူးတော့ဆိုတဲ့သဘောကိုပြတယ်ဒါကျင့်တယ်လားမကျင့်တယ်လားဟမ်မကျင့်တဲ့ပုံကိုပြပါတယ်เนาะဒီလိုကို့ပေါက်ကပေါ်ပြီးအဲ့လိုထိုင်နေသတိသာထားတော့เนาะဒါကျွန်တော်တို့ကသိဖို့အရေးကြီးတယ်ဝင်သွားပြီးတော့ဟာ boss ဘာချွေးမလို့လဲပေးမယ်သဘောကြတာမကြမကြဘူးဒီကြားမှာလက်ထက်မှာဘာကိုကင်ထားသေးလဲဘောပဲကိုကင်ထားပြီးတော့ဘောပဲကိုဒီလိုလုပ်နေပြီလို့ဆိုရင်အဲ့ဒါစဉ်းစားနေပြီဘာစဉ်းစားနေရလားမင်းပြောတာဟုတ်ရဲ့လားမှန်ရဲ့လားစဉ်းစားနေပြီမျက်နှာမူရနဲ့ပေါင်းလိုက်ရင်ခဲလို့သိဖို့လိုတယ်မျက်နှာမူရတွေဖတ်တတ်ရမယ်တော့ရေခဲကုနာနေရာကိုပဲမင်းမင်းနဲ့မင်းကလေးလည်းဖြစ်တော့ပေါ့ဗျာဖတ်လို့လိုက်ပါမှာမျက်နှာတော့မကြည့်တော့ဘာဖြစ်သွားပြီပြောင်းမသွားဘူးလားပြောင်းသွားပြီမျက်နှာတော့မကြည့်တော့ဘူးဒါနဲ့ကြည့်လိုက်တာနောက်ပဲဒီ expression ဒီသူရှေ့အမြောက်ကိုဘာဖြစ်လဲသူကျဉ်တတ်တဲ့သဘောကျတယ်ဆိုတာကိုပြသွားပြီဆက်ပြောမယ်နော်သိရနော်ဟုတ်လားအခုနာမည်ကြီးနေတဲ့ MRD 4ကကိုစင်အောင်နော်ကျွန်တော်သဘောကျတယ်သူရှိုးတယ်မေးရတယ်ပြောရတယ်လူငယ်ဆိုမဲ့တော်တယ်သူမေးနေတာကိုသဘောကျလားမကျဘူးလားသဘောကျနေရလားမကျဘူးလားကျနေတယ်အဲ့ဒါအဲ့ဒီ reason မှာမျိုး interview လုပ်နေတယ်ပေါ့ဒီပေါ်ဘယ်လိုလုပ်လဲကျွန်တော်မပြောဘူးခင်ဗျားတို့ခင်ဗျားတို့ရှာကြီးကကျင်းနဲ့နေရလားမကျင်းနဲ့နေရလားဘာတွေပြောနေတာလဲအဲ့တိုင်းထွက်မနေဘူးလားဟုတ်လားမဟုတ်လားနော်အဲ့ဒီလေးပဲကိုရလားဘာတွေလာပြောနေတာလဲနော်အဲ့ဒီပုံစံထွက်နေပါတော့နော်ဒီတော့ facial expressions တွေကျွန်တော်ဘယ်လောက်လဲရလိုက်ပါတော့မယ်အဲ့တော့သတိထားပြီးတော့ကြည့်ပါခင်ဗျားတို့ဒီ body language ကိုခင်ဗျားတို့သိလာပြီးတော့ facial expression ကိုကြည့်ရင်ခင်ဗျားတို့တွေရဲ့စဉ်းစားတာတွေပြောတာတွေခင်ဗျားတို့တွေ communication မှာအများကြီးပုံပြီးတိုးတက်လာပါလိမ့်မယ်ကျွန်တော်နောက်တစ်ခုပြောချင်တာကတော့လက်တည်ရဲ့ position ကိုကျွန်တော်ပြောပြချင်ပါတယ်เนาะအဲ့တော့လက်ဆိုတာဒီကျွန်တော်တို့ palm လို့ခေါ်ပါတယ်အဲ့တော့ဒီလက်တည် position ကိုကျွန်တော်တို့ကြည့်မယ်လို့ဆိုလို့ရှိရင်เนาะစကားပြောတဲ့အခါမှာအကောင်းဆုံး position ကတော့ palm open လို့ခေါ်ပါတယ်လက်ကိုဒီလိုလက်နှစ်ဖက်ကိုဖွင့်ထားပြီးပြောတဲ့ပုံပေါ့เนาะအပေါ်ကနေပြောမယ်ဆိုရင်အဲကျွန်တော်တို့ခင်ဗျားတို့အခုပြောနေတဲ့အခါမှာကျွန်တော်တို့ဘာကိုပြောမလဲဆိုလက် position တွေကိုကျွန်တော်ပြောပြပါမယ်ဟုတ်လားလက်ကိုမလုပ်ထားလဲဖွင့်ထားတယ်เนาะလက်ဖွင့်ထားတဲ့ position ဟာအကောင်းဆုံး position ပါပဲခင်ဗျားတို့ဗျာခင်ဗျားတို့ကျွန်တော်ပြောမယ်နားထောင်လက်ကိုမောက်လိုက်တာနဲ့တပြိုင်တည်းဒါဘာကိုပြလဲလို့ပြောရင် power ကိုကျွန်တော်တို့ပြတယ်ဘယ်သူကမှဒီလိုပြောတာကိုမကြိုက်ဘူးဟုတ်ပြီနော်အဲ့တော့ကျွန်တော်ခင်ဗျားတို့ဥမာဒီမှာလုံးလုံးနေတဲ့လူတွေရှိမယ်ကြောင်းတက်နေတဲ့ကြောင်းသားတွေလည်းရှိမယ်ဟိုဆရာကြီးကခင်ဗျားတို့ခေါ်လိုက်မယ်အလုပ်ရှင်ကခင်ဗျားတို့ခေါ်လိုက်မယ်ဘော့စ်ကခေါ်လိုက်မယ်ခန်းထဲကိုဝင်သွားတယ်ဘော့စ်ကခင်ဗျားတို့ကိုပြောမလဲဆိုဝင်လာတဲ့တပြိုင်တည်းအော်လာလာလာထိုင်ကြထိုင်ကြเนาะကျွန်တော်တို့ဒီလိုပြောမယ်နောက်တစ်ခါကျတော့ဘော့စ်ကထိုင်ထိုင်အဲ့ဒီမှာထိုင်ကွာမသွားဘူးလားကွာသွားပါတယ်သတိထားတော့ပေါ့မဟုတ်ဘူးလားနော်ထိုင်ကြထိုင်ကြ open palm ဒီfriendly ကိုပြပါတယ်ထိုင်ထိုင်ဆိုရင်အမိန်ပေးတာကိုပြပါတယ်အဲ့ဒီမှာထိုင်ဆိုရင်တော့အခြေအနေမကောင်းတော့လည်းညှို့ထုတ်ပြီးထိုင်နိုင်တယ်เนาะဒါကြောင့်မလို့ဒီစကားပြောတဲ့အခါမှာကျွန်တော်တို့က palm position တွေကိုကျွန်တော်ကြည့်လိုက်မယ်လို့ဆိုရင်ဒီလိုပြောတာတွေဟာသမရတွေကတော့၃လေးရှိတယ်ဘာလို့သမရဆိုတော့နိုင်ငံမှာအကြီးဆုံးပဲလေသမရတွေနဲ့ဟာလာဒီလိုပြောတယ်ဆိုတာကျွန်တော်လက်ခံတယ်ဒါပေမဲ့လို့ကြံတဲ့လူတွေကဒီလိုမပြောရပါစေနဲ့ပြိတ္တာလို့
dilo biara, lenyo tang biro biara, lenyo to biro biara. Bob and eh, canaro, jano, biogena, ailo biara, dilo biara, taitoma, biolo miao, da chopping position, oh, call it, chop lo desa. Not dilo bonzane, biara, which I would yamlo. Sagan biore, comma, open pump people, ye jivale. The canaro, you can't remember, which I would be only out. Any position on a total opinion, I'm a whole who. No? Commando, count as a gachin or Piobiani, I'm a little bit of a low who. But I'm not darling, don't down in the VIN, do a bring up on my Saint Swarari, and kill I. Don't let the position here, General Luego Napare. The only thing I'm building in the back of the Yamba when I. ပါပြောမလို့လေလာလာဆိုလက်ကိုယူခေါ်လိုက်တယ်ဒါဖရန်ဒီဖြစ်တာလားအန်ဖရန်ဒီဖြစ်တာလားဖရန်ဒီကတော့လက်ပွင့်တာလေအိုပန်ဖောင်းလေအိုပန်ဖောင်းဆိုတာအမြဲတမ်းမှတ်ထားဒီလိုခေါ်တယ်ဟဲ့ဒါဒီဒါမီမှာပေါ့နော်ဟစ်လာရောဟိုက်ဟစ်လာဆိုတာသူကဒီလိုလုပ်တာတမင်ငါ့ကို authority ကိုပါဝါပူကြီးလဲဆိုတာဒါကုတင်အဲ့ဒါပျော်နေတဲ့ပုံကဒေါသဖြစ်တဲ့ပုံလားစိတ်ကြမကျေနပ်ဘူးမကျေနပ်တဲ့အတွက်ကြောင့်သူ့ရဲ့ဖောင်ဒေးနဲ့ဟောဒီလိုလက်ညှိုးထိုးပြီးစကားပြောတယ်ဒါမှမဟုတ်ဖောင်ဒေးနေမှာလည်းလူတော်ကိုဘယ်တော့မှလက်ညှိုးထိုးပြီးစကားမပြောပါဘူးလက်ညှိုးထိုးပြီးစကားပြောတယ်အောက်လုံးကောင်ကိုကြိုက်ထားတယ်အဲ့ဒါဘောက်တာလေ သူရဲ့ဒေါသကိုသူထိန်းနေတာအဲ့တော့သူဘယ်လောက်ပဲဘာစကားပြောပြောဒီအမူအရာဖြစ်နေရင်ဒီစကားကဘယ်တော့မှကောင်းတဲ့စကားမဖြစ်နိုင်ဘူးနော်ရောက်လို့ကျွန်တော်တို့ကဗော်ဒီလန်ဂွေ့ဂျ်မှတ်မှုကျွန်တော်အရေးကြီးပါတယ်ဒီမှာကြတော့ဖောင်ဒေးကိုပြောင်းရပြန်ဟေးကြည့်ရလားမာဒီဥစ္စာတစ်ခုဖြစ်နိုင်တာသတင်းတော့တယောက်လမ်းပြောတာဖြစ်နေတယ်သတင်းစာရှင်းလင်းရမှာဟိုတယောက်ဗာမေးရတယ်ပြောနော်ဒီလိုပြ
Pane tahu le? Open pump le tahu mana? No, dah luri cai bare. Okay, apa ni pion ni? Open pump le tahu ni le? Cuma tu cut ni ayau lama. Dah tu ini je no, di lolo lolo meja bawa. No, le nyutu main di lolo deh sura. Balut dah le sura. Le nyutu main luri amat cai bu. Terus le lah tu si je dia. Apa si ni? Perintahkan. Dah ini je no lo pion. Ini je le segelung pion. Le nyutu pion main chopping pun dia pion amat cai jauh. Tapi ni belu pion mana? Lainnya ni lemahnya, di luar jenar itu tiada ni, tiada itu dah, ye tiada point pihpar eh, lu pialai, perita kecai dia, jenar piapa ni, Obama pial, lainnya ni apa ni, lemahnya itu tiada apa itu pial apa itu pial ni, apa bodoh sih ni, open palm, no, very friendly open palm, sekarang pialan open palm ni jenar itu pial ni. Adik mana meja ni kunci nol sila lepas, no? Adik body language kan mui apa lah? No mui ni adik body language ya kau ni tuai biru pala lala. Adik mama pawai cima cila ini keliru awak ni keliru awak, no? Keliru mui awak nak show dah lah, nak show dah bu. Mui apa tu show dah mabo ya? Tapi tu bayar lu leci ye, no bayar lu ciri tu sana tu balut dah lah, nak show dah lah. Hello, body language kan mui apa lah? Abi ada dulu cipi lo, pawai dia ni ya lah, pati nak kenal lo. Hmm? Pawai dia ni ya. Cepat aku beli apa, no? Kemarau ni, malu je mulu beli apa lo ni? Kau makan lah, kau makan, no? Yesi, ayo, ane lebe. Pang wajib mianu lah, mianu. Tapi terus lembut je kau kalah. Tapi kau kalah bayar ya, bayar ya kau kalah. Ngeri ni ni lah, mianu biro nuta je kau. Kalian nombor tu kau balok lah. Tu kau tak lembut mau bulan tu, mianu biro di kau kalah sudah ya lah. Nampak jenama pelbagai, no, kita open pelbagai jenama pelbagai, no.
Jangan buat lagi tu jangan lupa ni, ha lah. Bang, bawa macam tu ni apa? Dia apa? Susu ni, bang ni, susu ni. Bang, ni apa? Lumi lalu ni kuah. Lupa. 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 Nah, elok. Elok apa? Elok betul tinggi le. ไอ้เนี่ยทำไมเราไม่ดูเต็มไปเลยมาดูอะไรมาเนี่ยมาบ้านเราไม่ดูเลยกว่าสิจนเราคุณมาดูดูเปล่าเราไม่รู้ปะดูมาเลยก็มาไม่เปล่าเราไม่รู้เลยกว่าสิไม่ดีเลยอยากจะอะไรเนี่ยไม่ดีเดียวมาจะยับยี่มาจะยับยี่ลูกสวยยาวตัวพี่ไม่ดีเลยฮะเดี๋ยวเดี๋ยวพี่นี่ไม่สวยแต่กูไปดีอย่างเดียวสาวพี่ไปยังไงเดี๋ยวเราหวังบอลลูนเชนเนี่ยกูก็เล็กกว่าเราไปดีอย่างเดียว มาเป็นเรื่องอะไรอเมียกูมาเลยนั่งเงี้ยลีเดียชีทาร์เรตปงซานเนี่ยที่ลูกเพลย์ดาวกูคอนเฟิร์มลูกมีเพลย์ดาวเพียบอะไรเจ้านอร์กูขมิ้นรู้นอร์กูจะเอาสังจีเอาเนาะเอ็นอาร์โรบาเลลูกเปลือกชีเขาไล่ลูกจีวานอ่ะประมาณว่าตรงเพเปิลเล็กกูเพเปิลเล็กกูยาเปิลเล็กมามาที่ลูกไกลไล่มาสู้ไล่ เบเบลเล็กกูเนี่ยเบเบลเอามาสู้ไปแล้วไปดาวเว็บบอโน่พี่เรามาเนี่ยเบเบลเล็กกูที่ว่ามาเต็งจีไหมสู้ชนะสู้ชนะเต็งหน้าบ่เต็งจีไหมเนาะแล้วพี่วินอ่ะแต่กับยันเจ้าไหมพี่ข้าเจ้าเนี่ยเบเบลเล็กกูที่มาไกลไหนไหมพี่เรามาเบเบลเล็กกูเต็งจีไหมเจ้าวินอ่ะเนี่ยเบเบลเล็กกูที่ลูกไกลนั่นเนี่ยเบเบลเล็กกูที่ลูกไกลนั่นเป็นอาคอนฟอร์ตเบอร์พี่เลยเอ๊ะ อันนี้อาสุอ่ะไอ้รูปแบบเช่นเนี่ยเนี่ยเป็นอะไรกูที่รู้กายบีโรมาแบบเอกูที่รู้เต็นอะไรอ่ะล่ะฮะตู้ด้วยแต่ต้องแต่ต้องเพื่อเนี่ยแบบเอกูที่รู้กายบีโรเนี่ยเป็นอะไรกูเต็นอะไรอาศัยเนี่ยเนาะโอเคเราจะเอาไปมาเนี่ยจีอ่ะเราจะเรียกเนี่ยเขาเรียนอยู่ประคองมาเช่นเนี่ยเนาะไอ้รูปมาโมยเลยเว้ยได้บ่ประคองมาเช่นเนี่ย ไม่เลยเด็กคงเชื่อไม่ใช่กูไปเลยเล่นมาเหรอไปเด็กเอ็งเอาขมิ้นรู้เจ้ามาเต็มหูแล้วเอ็งรู้ระวังไหมล่ะเต็มรู้ล่ะมันเต็มหูไปเลยเลยเจ้าจ้าเลยสุราก้าตัวเจ้าจ้าเนี่ยตบบ่าวบ่เนาะตัวอันนี้รู้เจ้าจ้าสุราเราหลับตู้เย่เจ้าจ้าตัวพี่อาเจ้าเรา ยาเจนอ่ะมาได้ยาได้หมดตอนนั้นเนี่ยก็ยาแล้วแต่ตัวเองยาจ้าเอาตัวพี่อาเจนเอาไม่กี่เรื่องจ้าหรอตัวเองที่วิปปายอุตัวก้าวเจนเอาแล้วจะเอาหนูตัวอันนี้เล็กเอ็นยูเล็กไปท่าเลยเอ้าสกัดเจอเลยข้ามาเล็กอุติมาพี่อะไรเดี๋ยวสุดเดียบบาลเลยจ้าหรอประมาณปงงาโอ้ my อ๋อว่าพี่เลยแต่เขียนพี่อ่อนนี่ราวาลูกพี่อ่อนเบาที่พี่อ่อนเลยฮัทกูที่พี่อ่อนละฮัทเขียนพี่อ่อนราวาเราไปเอริมุยาเราไปเลยมีนายาเลยรู้ดีเลยเนาะมีนาเลยมุยามามุลูบาดีเลยถ้าเราบาลเลยลูกพี่รู้ชีพเจ้าเราบริเลงอิสมาแล้วนักช่างเราที่พี่เราที่เราแต่งหน้าเดี๋ยวสุราแต่พี่อาจารย์ปงจังพี่อ่อนมาเลย แต่เราไม่เนี่ยทำอยู่ประมาณตัวอะไรส่วนจนเราสกัดพี่อะไรกันมาหัวไปวันที่ไปวันอุมาเนี่ยจะยังสุดเลยเราเว้นนี่ก็เชื่อเราเว้นแต่กูสุดเลยจ้าวิลุสุดเลยข้ามาแต่พอตัดที่เราไกลแล้ววิลุสุดเลยถ้าบ่าวพี่อะไรสุดตัวทุกคนตัวเตยยงจิมุสีเลยตัวมาพี่เลยสีเลยงาตาเนี่ยวิสุดเลยทำอยู่พี่เอลูกไกลแล้วพี่เนาะแต่จังหวะเอลี่ที่เบลพี่อะไรมาลูกเด็ด เส้นหน้าหัวเนาะมีเปล่าเราเหยียดละไม่เข้าหูละเนาะเส้นหน้าเราเดินไปเนี่ยที่เราเลือกเดี๋ยวสวาเลยตาเลยเส้นหน้าเราเนี่ยมีเปล่าหรือเปล่าเส้นหน้าเนี่ยถ้าพี่ไม่รู้มิงลี่เนาะที่เราเลือกดาวเส้นหน้าเราถ้าพี่ไม่รู้มิงลี่เนี่ยเราจะเรียนเชิงด้วยผู้ที่จะเรียนเปล่าเลยเดี๋ยวเส้นหน้า
สร้างนี่เลยสรุปเปล่าแต่ไม่รู้มิงลี่เนี่ยจนเปล่าล่ะบอยแลงเวจสรุปกูอ่ะกูผิดตัวล่ะแต่ไปกองเลวเลยกูอ่ะแฟนซีเบอร์อย่างสร้างนี่เลยสรุปเปล่าจริงๆดิโนเล่เลิกได้แต่ว่ากูอ่ะบ่ผิดตัวดิโนผิดตัวเอ้อล่ะจ้ะเราเมนนี่ป่าวเปล่าล่ะแต่ไปกูถ้าซิกนัลไปล่ะดิโนขะบ้าก็จี้ไปเลยเอ้อล่ะไม่อยากจะเลยตัวบ่าวล่ะเอ้อล่ะซิกนัลไปล่ะไม่ถูกอ่ะเดี๋ยวเราก็บอยแลงเวจดิ ถ้าเจ้าคุณอาสนานี่อันนี้ตัวเจ้าว่าเนี่ยน่ะเปลี่ยวหน่อยจีนเนี่ยเดี๋ยวเปลี่ยวไปเลยเอาที่มาเลยเว้ยเอาตรีทามีเลยไหมเนาะเจ้าบาลเลยแล้วนักคู่บาลเลยที่พี่เราเปลี่ยวละกินเตียนเนี่ยมูยาดีคุณอาโอบามาเนี่ยมูยาได้มาเว้ยเนาะถ้าเจ้าคุณอาดีใจหรือเปล่าเปลี่ยวอะไรเจ้าเจ้าเขาเปลี่ยนไปอาชีพเนี่ยเปลี่ยนอาชีพใครจะรู้ตัวได้เปลี่ยนไปพี่ตามอยู่ตัวมีสวยงามมากนักคู่คุยเวลาเปลี่ยนเนี่ยข้ามอยู่มาตัวมีใครจะตัวได้ตัวมีไม่รู้ตรีทามีตัวได้ใช่ไหมที่ช้อปปิ้งโอ้ลูกเรียไม่ใช่เปล่าเอ้อที่มาเจ้าเอาอย่างนั้นคุณเลยเจ้าเปลี่ยนไปอาชีพเนี่ยเราเนี่ยยามาที่ ไม่มาเลยขอบีอ่ะไม่มาเลยตัดเราจะเรียกตัดตัดคุยบีอ่ะตัดมาป่านยุ่งเสียวปีอ่ะเนาะปีอ่ะบีอ่ะเอ้าพาร์ทีเบลเลยสุดยังมีเลยครับไม่มาเลยอ่ะชิสักคนนี้ยากไงน้องมาอุปยนัยเนาะแต่เจ้ามือเจ้าเงี้ยเงี้ยว่าสวยเจ้าคุณรู้บอกเขาเขาเขียนรู้บอกว่าเอากระสานทุราลูกเนาะอัตตานิยูประมาณเดือนพฤษภาคม กล้ากับพี่อีรู้สึกอ่ะถ้าใครเอ็มกล้าก็กล้าอยู่ด้วยเราไม่เล่นจะโน้ลุบมาอยู่ที่ตัวจีนจะเชื่อชมโมราดีนะจะน้องกล้าก็ตัวจีนบ้ามันน้ำเลยจะน้องมาเราตัวจีนอยู่จะน้องมาเฮียเก่งโมยาเก่งโมราเนี่ยจะเชื่อชมดีนะจะน้องเอาไปเจอจะน้องที่บริเลงวิสกูน่าจะมีว่าแคนเนสต์หรือเขาว่าอะไรที่เอ็นเอสไอซีเอสแคนเนสต์เนาะ ปัตยาแอนเน็กซ์สุดปัตยาปิญญาเอกคนละพี่บ้านเราไม่มาเลยมาที่โอนาโก้ตัวเอ็มอาร์ไอบอกเราแยกได้แค่ข้ามาอันนี้ดูดีเป็นพอในนี้นี่อ่ะเสร็จเลยอันนี้เสร็จเช้านี่อ่ะเราไม่มาเลยมาชีเนี่ยจะอะไรมาเราเรียฟูดูสิ่งเหล่านี้ชีเลยเราไม่มาเลยกูจะนอนรู้ว่าต้องสร้างเหล่านี้ให้เราพี่นี่เนี่ยแต่เราไม่มาเลยก็บริเวณนี้ชีอ่ะดีเป็นพอในมีเมลูจะนอนรู้ว่าพอในมู ไอ้เจ้าจ่าเลยตรีถามว่าไปเจ้าเลยเขมรรู้สกัดคุ้มพี่น้อยเด็กข้ามาบริเลงวิชเนี่ยเขมรพี่น้อยเนี่ยด้วยอะไรเนี่ยไม่กี่เรื่องเจ้าจ่าเลยบริเลงวิชกูเว้ยอันมันอยู่บ้านเลยเนาะไอ้เราเลงบัวเราไม่ชูด้านเลยแต่สักกูก้าวไปสู่บ้านได้แต่สักกูก้าวไปบ้านได้ไอ้เราเลงด้านเลย เจ้ากาวิสวรรค์เลยนะเว้ยแต่กูรู้ชีวิตนะเว้ยมาเลยเป็นพี่ว่าไหมพอเรื่องนี้ตะกูภาษาการเนี่ยเลยนะหุ่นเชื่อมาเลยเขาเนี่ยฉันรู้ว่าอายาอยากกูป้องพี่รู้เส้นทางกูรู้เลยผมมาอยากจะเนี่ยคนเนี่ยลานตีเลยเชื่อมาตุ๊กตาการนั่นนี่รู้เชื่อรู้ภาษาการเปล่าเลยพี่เชื่อไหมภาษาการเปล่าเลยเนี่ยรู้ตั้งมาตัวไม่ยากมาตีจากภาษาแนนจีไรบ้างเนาะไอ้เนาะ เลยรู้สิอยู่ดีภาษาบุคคลตัวเราเลยรู้สิภาษาการมีเปลี่ยนสิเอ้อะไรจะมาลุเลยเนี่ยอยู่ดีเลยเว้ยพอเรื่องมิชกับจันทร์เราพันอยู่ยาวไปแต่เมื่อเราเลยเว้ยจันทร์เราเปลี่ยนหน้าเราไม่กลีกาเราปูปีเราจันทร์เราบ่าวจีนอะไรเนี่ยเราเปลี่ยนรู้สิที่พอเรื่องมิชพัฒน์เนี่ยมาอยู่ดีเลยอะยังจะอะไรดีเนี่ยมีอะไรปูตัวอะไร ถ้าเบาเปล่าเลยเบาเปล่าแค่เราเป็นลูกเบนยามาโตเนี่ยแค่เราที่มาลีปาโตเนี่ยแค่เราแล้วว่าจะคู่เปล่าปาโตเนี่ยถ้าผมอยากคู่โตเนี่ยแค่ถ้าผมอยากได้เป็นอะไรโตเนี่ยแล้วจะจ้องจ้องเปล่าเลยสิแล้วผมไม่อยากคู่เปล่าละไม่ดีขึ้นเลยแล้วบ้านนี่เนี่ยโตเนี่ยแค่เราเป็นพีซเนี่ยโตเนี่ยเนาะเจียว
ဝစ်စင်ချာချီနော်ကျွန်တော်ဒုတိယကဘာစစ်ကြီးကိုအနိုင်တိုက်သွားတဲ့ဝစ်စင်ချာချီလည်းဒီလိုလက်နဲ့ချောင်းကိုသုံးတယ်တကယ်တော့ဒါကဘာကိုပြတာဆို Victory ဆိုတာကိုပြတာလား V ကိုပြတာနော် V ကိုပြတာ Victory အနိုင်တိုက်ပဲနိုင်မယ်နိုင်ရမယ်ဆိုပြီးတော့ V နဲ့ပြတာ Victory ကိုဒါအင်္ဂလိပ်ကသုံးခဲ့တဲ့စကားလို့အင်္ဂလန်မှာစခဲ့တဲ့စကားဖြစ်ပါတယ်ကျွန်တော်နိုင်ငံကျမှဘယ်လိုပြည့်ဖြစ်သွားတာတော့မသိဘူးနှချောင်းရနေပြီတော့နော်အဲ့တော့ဒီလိုလည်းချောင်းထောင်လာတဲ့အကြောင်းရှိရဗျာ။ဒါကြောင့်လည်းလို့ပြောရင်ဒီအင်္ဂလိပ်စကားတွေကကျွန်တော်တို့ပြင်သစ်တွေနဲ့ကျွန်တော်ဟိုးရှစ်ခေတ်ကပေါ့ဗျာ။နော်ကျွန်တော်တို့ဒီလူပြည်လက်ထက်တွေပဲလောက်တော့ဆစ်ပြစ်တဲ့အခါမှာခင်ဗျားတို့လည်းချောင်းမှာပေါ့ Robin Hood ဆိုတာအများပြည့်အင်မတန်ဖြောင်းတယ်။အဲ့တော့အင်္ဂလိပ်စကားတွေကအများပြည့်တော့တိတ်ဖြောင်းတာပဲ။တိတ်ဖြောင်းတဲ့အတွက်ကြောင့်အင်္ဂလိပ်စကားရဲ့ပြင်သစ်စကားရဲ့ဆစ်ပြစ်လို့ပြင်သစ်စကားတွေကအင်္ဂလိပ်စကားကိုဖမ်းပြီးသွားနေတယ်ဗျာ။အဲ့ဒီတန်ညိုးနဲ့လက်ကလေးကိုဖြတ်လိုက်တယ်။ဘယ်လိုများပြစ်မလဲနော်။ပကန်းလက်ကိုက်ပြလို့မရဘူးလေ။တန်ညိုးလက်ကလေးဖြတ်ရင်ပြစ်လို့မရတော့ဘူး။ဘယ်အောင်စစ်ပွဲကပြန်လာပြီဆိုတာနဲ့တပြိုင်နဲ့အဲ့ဒီစစ်သားတွေကသူတို့အင်တန်ကိုပြန်ရောက်ပြီဆိုရင်တန်ညိုးနဲ့တကောင်ထောင်ပြတယ်။ငါလက်ဖြတ်မခံရအောင်ငါတို့နိုင်တယ်ကွာ။ Victory ဆိုတဲ့သဘောနဲ့ပြခဲ့တာဖြစ်ပါတယ်။အဲ့ဒီကနေလာတာဖြစ်ပါတယ်။နော်။ Okay ခင်ဗျားတို့ကဒါကို Peace လို့ခင်ဗျားတို့သုံးတယ်ရတယ်ကိစ္စမရှိဘူး။ဓပုံရရင်လည်းဒီလိုသုံးရတယ်ကိစ္စမရှိဘူး။နော်အဲ့လိုမှမဟုတ်နဲ့နှချောင်းအမျိုးမျိုးနဲ့ပြငါရည်သားနဲ့ရောက်ပဲထားမယ်ရတယ်ကြိုက်တယ်လို့ပြဒါပဲမယ်လို့အဲ့အကြီးကိုတော့မှားပြီဒီလိုတော့မပြဒီလိုပြရင်မဖြစ်သွားလဲဆဲရပါလားနော်အဲ့ဒါဆဲရပါနော်ဒါပြီးတော့ပုံဆိုးသေးတယ်ဆဲရတော့မှဒီလိုပြတာပြောသေးဒီလိုပြရင်ပုံအဲ့ဒါပုံဆဲရပါနော်အဲ့တော့ဓာတ်ပုံရိုက်တော့မယ်ဆိုတော့ဓာတ်ပုံဆဲဆိုဖြစ်သွားမယ်နော်အဲ့ဒါတော့သတိထားပါနောက်တစ်ခုကြည့်အောင်အဲ့ဘာလေးပဲ okay အဲ့တော့အဲ့ဒီ okay ရောဘယ်ရလာလဲသိလားဟမ်ကျွန်တော်ပြောပြအောင်ဒါပေမဲ့သတိထားပါဘရာဇီးနိုင်ငံမှာဘရာဇီးနိုင်ငံကအခုကျွန်တော်တို့ကမယ်ရီလေးသွားပြိုင်နေကြတာဗျာအကုန်လုံးသွားပြိုင်နေကြတယ်ဟဟာနော်ဟိုကျွန်တော်တို့မပါဗျာမစ်ကောက်သွားပြိုင်ဘရာဇီးနိုင်ငံရောက်တဲ့အခါကျွန်တော်ဒိုင်လူကြီးတို့ okay လို့သွားတော့မလုပ်နိုင်တယ်နော် okay ဆိုတော့ဘရာဇီးနိုင်ငံမှာအဲ့လိုပြတာမင်းအချောက်ပဲလို့ပြောတာတို့နိုင်ငံမှာအဲ့ဒီအိဗယ်ထွက်ပါတယ်ဗျာအကြောင်းလို့ body language ရှင်ကိုသုံးတဲ့အခါမှာသတိထားပါဘယ်ကနေလာတာလဲဘယ်နေရာမှာသုံးရမှာလဲဘယ်နေရာမှာမသုံးရဘူးလဲဆိုတာကျွန်တော်တို့သိဖို့ရည်ကြီးပါတယ်ပြင်သစ်မှာဒီလိုပြတာသုံးရမယ်ပြင်သစ်နိုင်ငံမှာ Michelin restaurant လို့ခေါ်တဲ့သိနာမည်ကြီးရဲ့စားတော့ဆိုင်ကြီးမှာသွားစားပြီလို့ဆိုရင် chef ကမြင်ထွက်လာပါတယ်ငါစားတော့ကောင်းရဲ့လားနော်နောက်ပြင်သစ်တွေဆိုတော့အင်္ဂလိပ်လိုအင်မတန်မှပြောဖို့တို့ကဝင်လေးတယ်လို့အဲ့တော့အင်္ဂလိပ်ကဟာလာဘွန်ရှူအားကြောင့်ပြင်သစ်လိုပြောလိုက်တယ်အစားတော့ကောင်းရလားပေါ့အဲ့တော့ဘေးကတယောက်ကလည်းသကပြန်းလိုက်လာအစားတော့ကောင်းလားမေးနေတယ်ဆိုတော့ကိုကလည်းအင်္ဂလိပ်လိုပြန်ပြောရမှာလားပြင်သစ်လိုပြန်ပြောရမှာလားမသေးကြတော့ okay ပေါ့ပြပြရတယ်အဲ့တော့ပြင်သစ်မှာ0အော်တမီးကတော့ဟင်းမကောင်ကြီးကခကားကောင်မှမောက်သွားလိမ့်မယ်နော်ဒါကြောင့်မလို့သတိထားပါဘယ်မှာသုံးလဲဆိုတာအဲ့ဒီလိုပဲဓမ္မဘီမာတော့ခင်ဗျားတို့ okay လို့ပြောတယ်ဒီလိုပဲကျွန်တော်နိုင်ငံကထားပါတော့ဗျာဂျပန်ဟိုခင်ဗျားတို့နေဟာအကြောင်းများဆုံးလို့ delegation နဲ့ဂျပန်နိုင်ငံရောက်သွားတယ်အဲ့တော့ဂျပန်လေးရတယ်လိုက်ပို့ပေါ့ဂျပန်နေရာလည်းလိုက်ပို့ခင်ဗျားတို့ဟိုပို့ဒီပို့ညနေကျတော့ဟိုတယ်ရောက်တော့ကဲဘယ်သွားချင်သေးလဲညညပဲများအပြင်ထွက်ချင်သေးလားဟာညာဆိုတော့အထက်တော့ဘူးခလုံးစင်ပြေပါရဲ့ okay လို့ပြရတော့ဂျပန်ကဘာထင်လဲဆိုပတ်စံမင်းလိုက်မယ်ထင်တော့အဲဂျပန်ကလားပတ်စံရောက်ကတော့သတိထားပါနော်တရားဟော okay ဆိုပြီးတော့အရင်မသုံးပါနဲ့အဲ့တော့ okay ဆိုတာဘယ်ကလာတယ် America လာတာပါ America မှာသူတို့သတင်းစာတိုင်းဒီမှာဘာလုပ်လဲလို့ပြောလို့ရှိရင်ဒီကျွန်တော်တွေ editor တွေရဗျာမှန်တယ်မှားလဲဆိုတော့ကြည်ကြည်နေ all correct all correct ဆိုတော့ရေးလိုက်တာပေါ့ all correct ဆိုပြီးတော့ရေးလိုက်တော့ all all c o r r e c t correct all correct ဆိုတော့ရေးရင်းနဲ့နောက်ပိုင်းကျတော့မြန်မြန်ရေးတာပေါ့ဗျာမြန်မြန်ရေးတဲ့အခါကျတော့စာလုံးနေရာလဲလွဲကုန်တာဖြစ်မှာပေါ့အဲ့တော့ all correct နေရာမှာ a နေရာမှာ o ဝင်သွားပြီးတော့ c နေရာမှာ k ဝင်သွားတယ်နောက်ပိုင်းကျတော့တယောက်ကနေဒါကိုကြည့်ပြီးတော့ဒါတွေကိုအတူကြောက်okay ဘုလိုတို့ကချလိုက်တော့တကယ်တော့ all correct ဆိုတော့အတူရေးလိုက်တာပေါ့နော်အဲ့ဒီကနေတော့ဒီ okay ဆိုတာဖြစ်လာတာပါနောက်တစ်ခုကတော့ American မှာပဲနောက်အစိုးတစ်ခုကတော့ဗာပြောလဲလို့ပြောလို့ရှိရင်ကျွန်တော်တို့ဒီ old kinder food လို့ခေါ်တဲ့
Ditaga Martin Van Brown Sura, General Tamara, Wimpiane, Kama, May Swede Lugia, Eddie, Old Kinahu, Old Kinel, Jugabio, Okay, so General Messer, who told our Lara, who told it to Yamare. But whoever did, General Pioja, Diga, the Okay Suraha, Nanga Tanayanet, Nanga, Nijibu Kunet, Kunet, Luetwai, Luetra, three Tazi Jamare, no? Okay. Not a good job, young man. Then you know, let Thane, let Mane, Piala, you know, Nabale. I love you, Dara Piarotti, that sign language, Alara. Tamakilu Piai, Mane. Nachana Piaroshi. D. Davia Bau Piala, Piaroshi. General Texas Pinema. Eddie Bolo did the thing she bought it. Any polo thing, Texas Pinia, polo demo. Texas Pinia, Peter, Dredge, Truma, Texas Radi, Noari, Buena, Joya, and County Nebobia. And only polo thing, Bolosa, Jerokan, and Bolo, American Bolo, Lenape, Bolo. And a polo, they look below so him. Then I did you, Ape, hook the horns of your deep. Join a chomp on my unit, General Piali, Shibari. And a papi de lay. Hold the American Maromano, hook the horns of your general Piana. Time a papi and Elogaloshi, Elo Hamu, Italy, Ma, General Tuavio, Elo Dolido, she, Adivia, Pabio, Elogaloshi, Mimi, Ma, no meaning if you do. And a Carola, any Vatican cities or Italy, Ma, the Poyamini, the city, Ma, American, any Texas, and call it Chalo, Yawa. Tourist, Boya. Yawa, you draw any Marcare. ตรีจ้าไล่ดาตรุอะเทนไนเนี่ยสรอกตรีจ้าไล่จ้าเอริเวนิกันซิตี้มาตรุอย่าเปาะพี่รอตะคาเนี่ยหุบตองหุบตองสรอตรุจะมาหลูเมนูเมม่าริฮะเรานอมิเลนี่หลูเปาะตรุพี่ดีกองนี่พังกันอะมันตรีจ้าบ่อีจีเจนเราอ่ะดาเนาะเอลโลเวเจนเราနိုင်ငံကตาขอเลยสรอเนาะจองซาเดียวว่าเลยอิตาลีพี่น้องเอาเดนตวาเลยพี่น้องเอาเดนตวาเนาะอิตาลีสรอตะคูเนี่ยอินเตอร์เมียร์เนี่ยနိုင်ငံ ไอ้โหจ้าတော့ဒီကောင်ဟိုတခါလေအဲ့ဒီအစ်လီယာဗလာဂျီကောင်တားလိုက်တာနေအောင်ဆိုပြီးတော့တားလိုက်တော့အမှန်တော့တားတယ်ဆိုတော့တကူမေးရင်လို့ဖြစ်မှာပေါ့နော်သူကလည်းလန့်သွားတာပေါ့သူ့လူမာလားဆိုပြီးတော့တကယ်တော့သူကငါ့ကိုမလုပ်ပါနဲ့ကွာမင်းတို့ငါချစ်ပါတယ် I love you လို့ပြောတာဒါပေမဲ့ဒီကောင်ကမင်းတို့မိမ့်မိုက်တော့အတီးခါတာပေါ့ဗျာနော်အဲ့ဒါဒရီဒါဝါနော် အာဖရိကမှာဆိုပို့ဆိုးတယ်အာဖရိကကျတော့ပို့ဆိုးတယ်ဘယ်လိုပို့ဆိုးလဲဆိုတော့ဒီအသေးပဲသွားရပါတယ်အဲ့လိုသုံးတာဟုတ်ကဲ့ဒါကြောင့်မလို့အဂရီရီဒင်းဘောရီကြီးကမမကန်ကန်ဖတ်နိုင်ဖို့ဆိုတာကစကားတွေပြောတဲ့အခါမှာကိုဟာအမူအရာကိုပေါင်းစပ်ပြီးစဉ်းစားပါဒါမှမဟုတ်ဒီစကားကိုမှန်လားမှားလားဆိုတာကျွန်တော်ပြောလို့ရတယ်အပြောနဲ့ကိုဟာအမူအရာခိုင်းရင်မှရှိမှရှိကျွန်တော်စစ်ဆေးဖို့လိုတယ
Besar kalau sih, na lainnya besar kok kah? Nampak tak kalau jangan tu besar kah? Tu ni aku nama solo kah? Tapi dia kalau lainnya jadi pelu meja, no? Elok jadi mama ni apa no? Sabtu malam abis lalu malam tu video ni macam ni, jadi orang video ni kau boleh pada lo interview lalu barai. Interview ni cuma jadi pelu barai, pelu lalu esok. Jadi orang lo, ni kau boleh komisi okan ni jadi orang lo mesti buat. Tapi tu jadi TV macam ni. Lepas itu jangan terus naik macam cie, tu boleh language tu, jangan cie lagi cie yang mana, dia uji ini, dia ye kau buat mana, dia tetap topik, dia je cie ini topik, ngam mangan kangan lupa esok songkian cie, cakap aku jangan ini tu jangan ye ke barai, no, itu memang dia pihak cie lu jangan barai, no, elok kena dah mahu ye kau buat mana, uji ini ya, mangan kangan sahaja ke barai, no, elok jangan bawa tu pergi cie, jangan elok pion lagi, jangan tu boleh language tu jangan ni lah. Orang yang orang boleh language tu, ni lah ni sebab internet semua dah dia kau mana ni. Jadi orang, nasib orang ni, jadi orang bapio je ni sebab sih. Kena ni jadi orang bapio ni, mewah biri ni, mewah dah ni, mewah biri orang boleh language tu, boleh biri, panai ni. Kalau di mana jadi orang cina itu, biasa ni luge lembiar ni, luge lembiar ni sebab bapio ni jadi luge surau lah,
ချင်းနဲ့မกินနိုင်ရဘူးကိုနဲ့လိုက်ဖက်ကြီးရလူလဲရှာနေရတယ်ဆိုတော့ကျွန်တော်ဘာပြောချင်တယ်ဆိုရင်မိကလေးကြီးဟာအဲ့ဒီလိုဗမာစကားနဲ့ပြောရင်တော့အထာပေးတာယောက်ျားလေးအိမ်လုံးကျွမ်းကျင်တယ်ပြဿနာပါလဲအေးကိုတော်ချောတွေကအကန့်နေဖြစ်နေတယ်အဲ့ဒီအထာပေးတာမမြင်ဘူးဘာလို့လဲသူတို့ body language ကခေါင်းထဲမှာသူတို့လုံနိုင်တာနည်းနည်းလေးဖြစ်ရှိတာဟုတ်မဖတ်တတ်ဘူးအဲ့ဒါပြဿနာပဲအဲ့တော့မိမတွေကကျတော့ body language ကပြဿနာမဖြစ်ဘူးအဲ့ဖတ်ရတဲ့အကောင်ကြီးကတော့လေသူတို့မကြိုက်တဲ့အကောင်ကြီးဖြစ်သူတို့ကြိုက်တဲ့အကောင်ကြီးကသူတို့ပြီးတဲ့အထောင်မဖတ်နိုင်ဘူးတော့ကျောင်းမျိုးပြီးကြီးအားတော့အဲ့ဒီလိုပြီးနေရှိပါလေကျောင်းကိုကျွန်တော်သူတို့ပြီးရတဲ့အထာလေး၅ခုတော့ကျွန်တော်ပြောပြအဲ့ဒါလေးမသွားခင်ပေါ့နော်ဒါလေးတစ်ခုကျွန်တော်ပြောချင်တာတော့ဘာလဲဆိုရင်ခုနကလိုပဲကျွန်တော်ပြောတယ်ဟာလားအခြေအနေကိုကြည့်ပါလက်ပိုက်ထားတယ်ဆိုတာfriendly မဖြစ်ဘူးပြအဲ့တော့ခင်ဗျားခီးသွားတယ်ခီးသွားတယ်ခင်းနေရလဲကြနေတယ်တော့အရင်လဲချက်နေအဲ့ဒီအချိန်မှာခင်ဗျားလူပြောက်ကိုကြည့်လိုက်တော့ဘတ်စကားကြီးမှာလူပြောက်ထိုင်နေတယ်လက်ပိုက်ထားတယ်ခြေထောက်ချိတ်ထားတယ်ဆိုတော့အကုန်လုံးသူကသူ့ကိုယ်သူတင့်ကျပ်ထားတယ်ဆိုတော့ဆရာဦးကျော်လိုက်ပြောထားတယ် friendly မဖြစ်ဘူးလားငါမေးလို့မဖြစ်ဘူးဆိုပြီးတော့တကယ်တော့ကိုကဘာမေးမလဲဘတ်စကားကြီးကလားမေးလို့မမေးဘူးကွာဒုက္ခရောက်တယ်နော်ဒါဘာလို့ဖြစ်နေတာလဲကြာဒီတော့အေးတာကိုဒီလိုမနေသူမလုပ်နိုင်မလဲเนาะဒါကြောင့်မလို့အချင်းတွေတော့ပေါက်ဆက်စဉ်းစားဖို့လိုပါတယ်ကဲကောင်းပြီကျွန်တော်ခုနငါ့ဟုတ်ပေါ့เนาะအဲ့ဒါလေးကိုကျွန်တော် main key တွေအကယ်၍ main key တွေလဲကတည်ပြီးသားဖြစ်ခြင်းနဲ့ဖြစ်မယ်မသိရင်လည်းပဲကိုယ်အထာမေးခြင်းနဲ့ပြီးလို့ရအောင်ကျွန်တော်ပြောခဲ့မယ်နားတော့မလားဟာအတန်တိုးတယ်ကျွန်တော်ဒါဆိုရလိုက်ပါဦးနားတော့ကြပါလေလို့စမ်းပါโอเคสบายตัดดาวชื่นชื่นดีสบายกระเป๋าเลยเปียวอะช่วยอโซยตะทิ้นสู่บ่หลุดเลยสบายไม่ตัดกูล่ะแมงกะลีนี่สบายตัดปี้รู้สู่เองตัวบ่าวแล้วก็โอ้ถามนี่นะครับประมาณเดียวนี้คุณน่ะนักงานญาติมีแมงกะลีนี่อ่ะstrawberry ดิโอကိုရဲအေးသောက်ရင်းနဲ့ပါလာတဲ့ cherry လေးတွေကိုကောက်ကင်လိုက်ပြီးတော့ဒီလိုလေးကင်နှုတ်ခမ်းနာမှာမစားဘူးအဘောပေါက်လိုက်တော့ခုလိုကျွန်တော်ပြောရတော့ခင်ဗျားတို့မဖတ်တတ်ဘူးဆိုတာအော် cherry ဒီတိုင်းလည်းနည်းတော့ဝယ်လာဦးမယ်လုံးနေတော့အဲ့တော့နှုတ်ခမ်းက make me regret right?ဒါအင်ဒါအရေးကြီးပါတယ်နှုတ်ခမ်းကတခြားလူကို attractive ဖြစ်အောင်သူတို့ကပြခြင်းဖြစ်ပါတယ်ဒါကြောင့်မလို့ဒီအသီးတခုသူတို့ကိုင်းတယ်ပဇန်နာမှာမစားသေးမဲနဲ့အသီးကိုသူတို့ဥမာပဇန်နာမှာတိတ်ထားမယ်ဒါကိုနော်သတိထားဖို့လိုပါတယ်နောက်ပါဇက်ကိုမပွင့်တော့ဝဟထားမယ်ဒါမှလည်းမနှောရဲ့ပုံမှာနောက်ထပ်ကျွန်တော်ပြောလိုက်ပါအောင်မယ်မိန်းကလေးတွေခင်ဗျားတို့တွေဗျာပြင်ပန်းခံပြီးတော့ခင်ဗျားတို့ရဲ့မှန်တင်ကုန်ပေါ်မှာနှုတ်ခမ်းကြီးစိုးစေးပေါင်းမြောက်များစွာတင်ထားပါလေ။ယောက်ျားလေးတွေကိုအစွဲဆောင်ဆုံးအရာကအနီရောင်ဆိုတာဆာဗေးလုပ်ပြီးသားပါ။အနီရဲ့သူတို့လုံးဝဆာဗေးဖြစ်လုံးဝစွဲဆောင်စေပါလေ။နော်။ကျွန်တော်တို့ကဟောင်ကောင်သွားတော့စိတ်ညစ်သွားတယ်ဗျာ။အဲ့မှာဟောင်ကောင်မှာကွန်မမစ်တီတယောက်ပေါ့နော်။ဆာဗေးတစ်ချောင်းအဖြူဆိုးထားတယ်။တစ်ချောင်းအမဲဆိုးထားတယ်။နှုတ်ခမ်းကြီးကိုအဖြူဆိုးတာကျွန်တော်ကြည့်ရတရေပုံမှာ Okay နောက်တစ်ခါတော့ပုတ်တာပေါ့နော်ခုချိန်မှာကြောင်တောင်နဲ့ချိန်ပြီးတော့ဒိတ်သွားမယ်ကြောင်တောင်နဲ့မိမိရဲ့ကြားရဲ့စကားပြောကြမယ်ဆိုမိမိကတောင်းလို့မလုပ်နဲ့ပုတ်နေမယ်တခုကိုပုတ်နေမယ်အဲဒါပေမဲ့တခုတော့ရှိတယ်ဆရာပြောတယ်ပုတ်ရထားပေးတာပဲတကယ်ပို့တာ iPhone ပို့နေတာမတူဘူးတော့ iPhone ပို့တာစိတ်ဝင်စားလို့ iPhone ပို့နေတာစိတ်ဝင်စားခင်ဗျားနဲ့စကားပြောမှာပေါ့နော် iPhone ပို့နေပြီးတော့ဟာပို့ပြီးဟဲ့ဆိုပြီးတော့မလုပ်နဲ့နော်ပို့တာငါဖန်ခွဲတွေပါလေကိုပြောတာနော်ဖန်ခွဲတွေပါလို့အပေါ်နဲ့အောင်းနဲ့ဒီလိုလေးပို့နေမယ်ဟဟလားနော်အဲ့လိုမှမဟုတ်လို့ရှိရင်လည်းကိုနားမှာတခုကိုပို့နေတယ်ဆိုတာဒါဘာကိုပြောတာလဲဆိုလို့ရှိရင်တစ်ဖက်သားကို signal ပေးတာလေအဲ့တော့ခင်ဗျားတို့ဖတ်တော့ဖတ်ကြပါနော်
များသောအင်ဒိုနီးယားမှာဖတ်တယ်ကြာအဲ့ဒီကတော့ liberis လို့ခေါ်ပါတယ် lib ဆိုတာကျိုးလာပေါ့နော် liberis ကျိုးတယ်အဲ့လက်ကိုဖတ်ပုံရိုက်တဲ့အခါအဲ့တော့သတိထားမိလိမ့်မယ်နော်လက်ကိုချိုးပလိုက်တာများသောအားဖြင့် main clay တွေနဲ့အချောက်တွေပုံသုံးတယ်ဘာလို့လဲဆိုတော့အချောက်တွေကဟဲလို့လက်ကိုကောက်တာလမ်းလျှောက်တာအဲ့ဒီလိုဆိုတာလေအချောက်ကလက်ကိုကောက်နော်အဲ့ဒါ liberis လို့ခေါ်ပါတယ် liberis ကလည်းပဲတစ်ဖက်ကိုကျွန်တော်တို့စိတ်နဲ့ပေးတာပါပဲနောက်တစ်ခုကတော့ကျွန်တော်သိပါကျွန်တော်ဗမာမှာလည်းရှိပါတယ်ဗာကြည့်ရတယ်တမင်လေပြန်ကြည့်ရဟာမင်းလေးကြောက်ကိုယ်နဲ့ပြောပြီးထွက်သွားတယ်နောက်ကိုတစ်ချက်လှည့်ကြည့်ပြီဆိုတော့ပေါ်လိုက်တော့နော်ဟာဒါပြည်နေပြီဆိုတဲ့အနေပဲပေါ့ဗျာနော်အဲ့တော့မျိုးသားတွေမကြိုက်တယ်ကြည့်အောင်အမျိုးသားတွေကြိုက်တာက children face ကလေးမျက်နှာမျိုးသားတွေကကြိုက်တယ်ဟုတ်လားသူစံတယ်ဘာလို့သူတို့တွေက masculine ဖြစ်တာလို့နော်ဒါကြောင့်လို့ကလေးမျက်နှာတွေကိုသူတို့ကြိုက်တယ်ဘာလို့ကလေးမျက်နှာကသူတို့နဲ့ကွာတယ်သူတို့ယောက်ျားပုံစံဖြစ်လာရင်သူတို့မကြိုက်တော့မျက်လုံးတီးတာကိုကြိုက်တယ်နှာခေါင်းတေးပြီးခြုံတာကိုကြိုက်တယ်full lips and cheeks အလားနော်နှာခမ်းထူတာကိုကျွန်တော်တို့ကြိုက်တယ်ပေါ့နော်ဒါကြောင့်မို့လဲဒီချက်တွေနဲ့ပြည့်စုံတဲ့ကျွန်တော်တို့ကမိသမီးတွေကြည့်မယ်ဆိုရင်ဟာကိကိတို့သူကကလေးပုံထွက်နေတာပေါ့နော်ပေသာဝင်းကြော်ကြတော့မျိုးလုံးကပြူးလာမပြောတော့အဲ့တော့ဘာပဲပြောမျိုးသားတွေကြိုက်တယ်ပေါ့နော်ဒါပေမဲ့မျိုးမီးနဲ့သတိထားဖို့ကတော့နော်ခင်ဗျားတို့ဘာပဲအထာပေးပေးကျုပ်မျိုးသီးရမှားနေတာကပညာတွေအရန်တက်ရင်နော်သူတို့တွေကအလုပ်တွေအများကြီးလုပ်ရင်ဟာသူတို့တွေကခုနကပြောသင်ပေါ်ကြော်ကြားတဲ့စီးပွားရေးလုပ်ငန်းရှင်မျိုးသီးတွေဖြစ်ရင်ယောက်ျားတွေကြိုက်တယ်လို့ထင်တယ်မဟုတ်ဘူးကြနော်ကျွန်တော်ကြားဘူးလားပြောပြမယ်နော်တခါတော့ကအဲ့ဒီတတိယယောက်ကသူ့သားကိုပြောတာဟောမင်းသားမိရွယ်ရောက်ပြီမင်းအိမ်အောင်ပြုတော့ဆိုတော့ဒါကပြောလဲဆိုတော့ဖေကျွန်တော်ကရေးစားတော့အောင်ဖြစ်နေတယ်ကျွန်တော်ဘာလို့ဒီမှာမသိဘူးလဲပါတယ်ဘာမင်းအနေငါမင်းကကုညီမယ်ဖေဘယ်လိုကုညီပါလဲပြောဆယ်သိန်းညီွာမင်းရေးစားတယ်ပြောဆယ်သိန်းညီပေးအဲ့ဒီဆယ်သိန်းသူတို့ဘယ်လိုသုံးလဲဆိုတော့မင်းလေးလာလိုက်မင်းသဘောပေါက်သွားမှာပဲဆိုတော့ပထမဦးဆုံးရေးစားဆယ်သိန်းကိုယူပြီးတော့နော်သူ့လူချင်းနဲ့ဒီကောင်းလေးလိုချင်တဲ့ကောင်းလေးချက်တဲ့မိစေကိုကိုယ်ဝင်ပေးလိုက်တယ်ဒုတိယကြီးသားကတော့အဲ့ဒီဆယ်သိန်းကိုယူပြီးတော့လူမှုရေးအလုပ်တွေလုပ်လိုက်တယ်အဲ့ဒါနဲ့နောက်ဆုံးကြီးသားကတော့အဲ့ဒီဆယ်သိန်းကိုယူပြီးတော့စာအုပ်တွေဝင်တယ်ဟောပြောဝင်တက်တယ်တန်းန်းနေတက်တယ်ကောင်းလေးကိုလည်းခေါ်တယ်ရှေ့ရှောက်ဘဝမှာတိုးတက်ဖို့အတွက်ဆိုတာတွေကိုလုပ်တယ်အဲ့တော့ဘီယိုပြန်ပြောပြတာပေါ့ဒါတွေပြောပြပြန်တော့ကြာတယ်အောင်တော့ဆိုပထမတစ်ယောက်ကလည်းကောင်းလေးကိုလုံလိုက်တယ်ဟုတ်ပြီအဲနဲ့ဒုတိယတစ်ယောက်ကတော့လည်းဘယ်လိုကောင်းလဲဆိုလို့ရှိရင်အလှူတန်းတွေလုပ်တယ်လူငွေတွေလုပ်တယ်တတိယတစ်ယောက်ကတော့တုတ်တဲ့တွေလုပ်တယ်ခုံလုံးကောင်းနေတာနောက်ကောင်ဘယ်လိုများရွှေ့မလဲပေါ့တသားဟုတ်ပြီဖြည့်ရက်ပါတွက်ပြီရေဘယ်လိုရွေးလဲပါနေဒီလူငွေလုပ်တဲ့တယောက်ကိုရွေးရလားအဲ့တော့မလို့ရှိလို့ရှိရင်လည်းမင်းကိုလှူလိုက်တဲ့တယောက်ကိုယူရလားမင်းတို့ဘဝထွက်တဲ့ရေးအတွက်ကိုချိုးစားတဲ့ကိုယူရလားကျွန်တော်ယူလိုက်တာတော့ကိုလိုအမှားဆုံးယူလိုက်ရပြီအဲ့တော့ခင်ဗျားတို့ခြေတော်ကြမိလေးတွေပါယောက်ျားလည်းကျန်တာမအောင်အောင်စဉ်းစားဖို့အဲ့ဒါပဲစဉ်းစားရနော်ဒါလည်းပဲကျွန်တော်တနေ့က၃ရက်နေ့တော့ကျွန်တော်မျိုးသားကစားမှာဟောခဲ့ပါတယ်ယောက်ျားလည်းမှခွာချတဲ့ယောက်ျားကြီးရဲ့ကောင်းတဲ့မှာsex နဲ့ပတ်သက်တဲ့ area ကမိမတည်တဲ့18စာပုံကြီးပါတယ်။အဲကြောင့်မလို့တစ်ချိန်လုံးသူကဒါပဲစဉ်းစားနေတယ်။အဲ့တော့မျိုးသားတွေခင်ဗျားတို့စင်ငယ်တစ်ခုပေးလိုက်အောင်မယ်နော်။ main clay တွေကဘယ်တော့မှခင်ဗျားတို့ yes ဆိုတာပြောမှာမဟုတ်ဘူး။ no လို့ပြောလိုက်လို့ရှိရင် no ဆိုတာလည်းလက်ပြန်မသွားနဲ့။no ဆိုတာ maybe လို့ပြောတာ။ဟောခင်ဗျားတို့အိမ်ပဲပေါ့ပေါ့ပါ။
maybe လို့ပြောလိုက်ရတာ yes လို့ပြောတာခင်ဗျားကတခုခုလိုချင်လို့တောင်းလို့ yes လို့တန်းပြောရင်အဲ့ဒါမိမဟုတ်ဘူးလို့မှတ်လိုက်တယ်နော်စဉ်းစားလို့စဉ်းစားလို့ယူရီးယားပြန်လာသေးတာကြာသေးတာလည်းဖြစ်ဖြစ်ဖြစ်နေတယ်ဟုတ်လားနော်အဲ့တော့ခင်ဗျားတို့မိမလေးကြီးက yes ရအောင်ခင်ဗျားတို့မစဉ်းစားနဲ့မရဘူးခင်ဗျားတို့ကြည့်ရမှာ body language ကိုကြည့်ရမှာ okay ရအောင် body language နေပါတယ်ဒီကိုချုပ်မယ်ဆိုလို့ရှိရင် body language ကိုသိလို့ရှိ you know the true story เนาะသူဘာပြောနေရလဲဟာလားသူ့ရဲ့မျက်နှာနဲ့စကားပြောနေကြိုက်ရလားဘာလို့ဆိုလို့ကျင်တာလဲဘာဖြစ်ကျင်တာလဲကျွန်တော်တို့ကုလားပုံလေးကိုကျွန်တော်ပြန်ကြည့်နိုင်မယ်လို့ဆိုရင်ဟာလားเนาะအောင်မြင်နေတဲ့လူမျက်နှာသိတာလဲပြောနေရဲ့ဟာတချို့ကျွန်တော်လဲပြေပြုံးပြုံးနေတာပြောရတဲ့အကြောင်းလည်းရှိမှာပေါ့เนาะအဲ့တော့ successful communication တောင်းလို့သိရတဲ့ကြောင့်တယောက်နဲ့တယောက်နဲ့အောင်မြင်မြင်နော်ဆက်တွေ့လို့ရမယ်စကားပြောလို့ရမယ်နီကိုရှင်းထုတ်တဲ့အခါမှာလဲနီကိုရှင်းရှင်းလုပ်တဲ့အခါမှာလဲကျွန်တော်တို့သိဖို့အရေးကြီးတယ်ခါကြရင်ကျွန်တော်ချုပ်ဦးလာရင်အများကြီးရှိခဲ့ဗျာနော်ခဲလဲချုပ်ဦးပါလိမ့်မယ်နော်တတိမထားမြင်လူလဲအများကြီးပဲကျွန်တော်စီလာမယ်ကျွန်တော်အချိန်မရှိတော့ဘူးလို့ဆိုရင်ကျွန်တော်ကဘာကိုကြည့်မလဲနာယူကြည့်မယ်နာယူကြည့်ပြီဆိုရင်ဗာလိမ့်မယ်ရတယ်ပြန်တော့လို့ပြောတာနော်နာယူကြည့်ပြီဆိုပြန်တော့အော်ကိုတော့တွေ့လူကကိုလည်းမတွေ့ခင်တော့ဘူးအချိန်မရှိတော့ဘူးဆိုတော့ပြောတာအမှန်တကယ်အဲ့တော့မကောင်းမိဘူးနော်ပေးနေပြီးထိုင်နေတာပဲဒီကနော်အဲ့တော့ successful negotiation လုပ်နိုင်မယ်မြူးပြီးနဲ့မြူးသားရယ် if you know the body language you can find the right partner ရှာနိုင်ပါလိမ့်မယ်အားလုံးအတူပဲကျေးဇူးတင်ပါတယ်